ားလုံးပဲမင်္ဂလာပါ Mistage Knowledge Channel ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ border တို့ကိုဒါကတော့ဟောပါနော်ဒီဖုန်းချာခြင်းလေးပေါ့နော်ဒါဖုန်းချာခြင်းလေးပါဘုသူတရရအောင်လို့တင်ပေးလိုက်တာပေါ့နော်ဒီဖုန်းချာခြင်းလေးရဲ့အဖြစ်ကိုလည်းကျွန်တော်ကရှာတွေ့ပြီးသားပေါ့နော်ဒါပေမဲ့ကျွန်တော်ပြင်လိုက်ပြီးတော့ပြလို့ဟိုဒီတိုင်းထားလိုက်လို့ရှင်မသိမှဆိုလို့ပေါ့နော်ဒါလေးကကြာတော့ဘယ်လိုပြဿနာတက်လဲဆိုတော့ကျွန်တော်တို့ solar inverter တွေနဲ့ပေါ့နော်အာတန်နဲ့ထားတဲ့ချာခြင်းလေးပေါ့အဲဒီချာခြင်းလေးကပြတ်တော့မပြတ်သေးဘူးသူကထူးဆန်းနေဗျနောက်ပါဝါထိုးလိုက်ပြီဆိုတာနဲ့သူကဟိုအားဝင်ဖို့အတွက်ကို ready ပဲပေါ့နော်ဒါပေမဲ့ပြဿနာဘာဖြစ်လဲဆိုတော့ဒီအားသွင်းလိုက်ပြီဆိုတာနဲ့ဟိုသူကခဏပဲသူကအားသွင်းပြတယ်ဖုန်းပါလေအဲတစ်ချက်လောက်ကြည့်ပြီးပါခင်ဗျာဒေချာလေးကြည့်ပြီးပါနော်အဲဒါကကြတော့ကျွန်တော်တို့ solar inverter တွေနဲ့အားသွင်းတဲ့လူတွေဖြစ်လို့ဖြစ်တာရှိတယ်ပေါ့နော်ဒါမျိုးတွေကပေါ့နော်ပဲပြတ်သွားပြီဆိုပြီးတော့ဗောနော်ဟိုမှာလာနေတယ်နော်ဟုတ်လားတောင်းအောင်နေလို့ရှိရင်ပြောက်သွားပြီတွေ့လားခြေချင်းပြောက်သွားတယ်နော်အကျိုးကတက်ရပဲနော်ကျိုးကတက်ရပဲအဲ့မှာသူကပြန်ထိုးမယ်ခဏနေလို့ရှိရင်ပြန်လာပြီနော်ပြောက်သွားပြီနော်ခြေချင်းသွင်းတဲ့ဟာပျောက်ပျောက်သွားတယ်ဗောနော်အဲသူကဒီလုတ်ကိုမစွဲနိုင်တဲ့ပုံစံပေါ့နော်အဲအဲ့လိုဖြစ်ဖြစ်နေလုတ်မစွဲနိုင်တဲ့ပုံစံပေါ့ဒီချာလေးကြည့်ပြီပေါ့နော်ဟိုမှာအာသွင်းတာပြနေတယ်အောက်ပြောက်သွားပြီဟုတ်ပြီဒီလိုဖြစ်နေရပေါ့နော်တောက်လျှောက်ပေါ့နော်အဲတောက်လျှောက်ဖြစ်နေရအဲ့လိုလေးပေါ်လေးပြောက်လေးဖြစ်တဲ့အချိန်ကြီးမှာတော့မှသူကဒီအာသွင်းແນ່ຈາຈິນບູວ່າບໍນໍປູແດ່ຄະຍະປູແດ່ອ້າຍດໍດີຫາກໍຈົນກໍດາພ່ນມີດາບໍນໍດາພ່ນມີວ່າບີ້ສິດບີ້ວ່າບີ້ດາບຸດທະຕະຄູອະເນແນ່ບໍນໍປ략ໄປດາບາສຍາອີ້ດີແລ້ວຊິວ່າແດ່ສຍາອີ້ດີຕີບີ້ດາຕຸຍາບໍນໍສຍາອີ້ຍາດໍດາຈໍວ່າໄປບາລຸບໍ່ມາຕີດີແດ່ລູດີອັດຕົກກໍແວດາດີຍ້ອນບີ້ດໍດີວິດີໂອເລີໂຕຕິມເຈິນຜິດບາແດ່ລຸໂອເຄດາຈົນພ່ນມີດາບໍນໍພ່ນມີດາເລີໂຕຈົນກະລັ້ນໄລດາແນ່ອະຕາເລີປ່ນມາແດ່ຄະຍະโอเคအခုနထိုးထားတယ်ထိုးထားတဲ့အချိန်နေမှာကျွန်တော်ဒါလုတ်တရဆိုတော့ဒါကျွန်တော်တိုင်းပြဖို့ပေါ့နော်ဟိတ်ကိုတိုင်းပြဖို့တော့ကိုအော်မဖြစ်လို့ဒီကက်ပါစီတာလေးကအမှမြင်မြင်ချင်းမှလည်းထိတ်ကပူနေတယ်တွေ့လားသူကလည်းပူချစ်တောက်နေတတော်ပူတာခင်ဗျတတော်ပူတာဒါလေးကသိပ်မကြခင်ဆိုလို့ရှိရင်ဒါထပြီးတော့ပေါက်နိုင်တယ်ပေါ့နော်အထဲမှာထပေါက်သွားနိုင်တဲ့အနေထားလေးဗျတတော်ပူတယ်ဘာဖြစ်လို့လဲဆိုတော့ဒီ AC အဝင်မှာတုံးတဲ့ဒါကပ်ပါစီတာပေါ့နော် AC အဝယ်မှာဆိုလို့ရှိရင်အနည်းဆုံးသူက250လို့400ဖို့တုံးရတယ်ဒီကပ်ပါစီတာပေါ့နော်ဟာဒီကပ်ပါစီတာလေးကဘို့ကိုမထိန်နိုင်တော့ဘို့ယူစိတ်မှုတွေလည်းရှိနေတယ်ဘို့မထိန်နိုင်တော့ဟဲ့ဆိုလို့ရှိရင်ဒီပြဿနာတွေကဖြစ်တတ်ပါတယ်ခင်ဗျဟုတ်ကဲ့ဒါလေးကိုကျွန်တော်ဖြုတ်မှာပါခင်ဗျဖြုတ်ဖို့တော့မှနည်းနည်းပူနေတော့တော့ကန်ရတယ်ခင်ဗျဒါလေးကိုဒီတိုင်းလေးပဲကျွန်တော်နှဲ့ဖြုတ်ကလေးပေါ့နော်ဒါကတော့နှဲ့ဖြုတ်ပေါ့စာကမရှိဘူးဆိုလို့ရှိရင်ဒီလိုနှဲ့ဖြုတ်လေးဖြုတ်လို့ရပါတယ်ဒါပေမဲ့ဒီလိုနှဲ့ဖြုတ်ဖြုတ်လိုက်ပြီးဟဲဆိုလို့ရှိရင်အောက်မှာတော့ခဲအစာအဟောင်းတွေကတော့ကျန်နေခဲ့တယ်နော်ဒါက 4.7UF 400ဖို့ Okay 4.7UF 400ဖို့ capacitor တိုင်းနဲ့ video လေးတွေလည်းကျွန်တော်ရှေ့မှာဟောပါနော် meter တိုင်းနဲ့နေရာမှာ capacitor ဘယ်လိုတိုင်းနဲ့ကောင်းရင်ဘယ်လိုပြရတယ်မကောင်းရင်ဘယ်လိုပြရတယ်ဆိုတာလေးတွေကိုပြတ်တာပြီးတော့ပါပြီအဲ့ဒါလေးတွေတစ်ချက်တော့တော့ကြည့်ပေးလို့ရပါတယ်ခင်ဗျာ Okay capacitor timing လုံးဝမပြအောင်เนาะကျွန်တော်တို့အုံးမှာထားပြီးတိုင်းတာပါခင်ဗျာ Okay ပြောင်းပြန်လှည့်ပြီးတိုင်းတယ်မပြအောင်အတက်ပြန်တိုင်းတယ်မပြအောင်เนาะလုံးဝမပြအောင်ထပ်ပြီးပြောင်းပြန်ထပ်တိုင်းတယ်မပြအောင်ဒီမှာ product တစ်ခုကိုကျွန်တော်ထိပြပါနော်ပရော့ဒတ်နှစ်ခုထည့်ရင်ဒါတက်ရှော့ပြရတယ်โอเคငုတ်ကလေးတွေကနည်းနည်းအတွင်းဝင်နေလို့ပေါ့နော်โอเคဒါကပ်ပါစီတာမကောင်းရေဘူးရအပြင်မကောင်းဘူးလို့တတ်မှတ်လို့ရပြီလုံးဝပေါ့နော်ဒါမကောင်းပေါ့ဟုတ်ပြီကျွန်တော် 4.7 ဖို့နေရာမှာကျွန်တော်ရှိမှာအလွယ်တကူရှိပြီးသားဖြစ်တယ်ကျွန်တော် 6.5 ကလေးပေါ့နော်6.5 UF လေးကိုထည့်မယ်ခင်ဗျအဲ UF ကတော့ကွာချပြီမယ် UF များွားတဲ့အတွက်ကိုလှုပ်ဆောင်ချက်ကတိတ်အများကြီးမကွာဘူးပေါ့နော်ဒါပေမဲ့
အဓိကကတော့ကျွန်တော်တို့ဒီမှာဖို့ပေါ့နော်နောက်က400ဖို့ဆိုတာလေးရတော့လုံးဝတူရမှာပေါ့နော်အဲ400ဖို့နေရာမှာကျွန်တော်က250ဖို့လို့ပါလို့ထည့်ရင်လည်းရတယ်ဒါပေမဲ့အကြာရှည်အတွက်တော့ရေရှည်အတွက်တော့မကောင်းဘူးပေါ့နော်သူ400ဖို့သုံးထားရင်ကျွန်တော်တို့က400ဖို့သုံးရမှာထိတ်ကလေးကိုကြည့်ပါခင်ဗျဒါအဟောင်းလေးကထိတ်မှာတွေ့လားဘောင်းလေးကပူနေတယ်တွေ့လားပောက်ခံနေပြီပေါ့နော်ဒါဆိုလို့ရှိရင်ဒါ normal ပုံစံပေါ့အာပထမဗီဒီယိုဒီမှာလည်းကျွန်တော်ပြောထားပါတယ်ဒါအမြင်အရပါเนาะကပစီတာတလုံးကိုကောင်းမကောင်းစစ်ဆေးခြင်းနေမှာပတ်ကြည့်လို့ရပါတယ်အောက်မှာလည်းကျွန်တော်လင့်လေးပြန်ချပေးထားပါမယ်ခင်ဗျာโอเคဒါဆိုလို့ရှင်ကျွန်တော်တို့ဒီမှာအပေါင်းနှုတ်ပြန်ရှာမယ်ဒါကကျွန်တော်တို့ DC ကပစီတာဖြစ်တဲ့အတွက်ကိုသူအပေါင်းနှုတ်ရှိတယ်ဒီမှာဖက်ဘက်ကလေးဖြူအောင်လိုင်းလေးရှိတယ်ဖြူအောင်လိုင်းလေးရှိတယ်အမျိုးမျိုးပေါ့เนาะအဲဒါလေးတွေโอเคဒါလေးတွေရတော့ကျွန်တော်တို့တချမ်းမှာပေါ့နော်ဒီမှာအမှတ်သားလေးပေးထားတယ်။ပေါ်လည်းအပေါင်းနှုတ်မသိဘူး။ဟိုရှာဖို့အတွက်လည်းအဆင်မပြေဘူးဆိုအောက်မှာ printer မှာလည်းတလား။ဟုတ်ပါတချမ်းမှာကျွန်တော်တို့အဝိုင်းရဲ့တချမ်းကအရေးကလေးတွေလုပ်ပေးထားတယ်။ဒါဆိုလို့ရှိရင်အပေါ်အမှတ်နဲ့ဒီအရေးကလေးနဲ့ကောက်ထည့်ပေးရမှာပေါ့နော်။အဲထည့်ပေးပြီးဟဲ့ဆိုလို့ရှိရင်ဒီလိုထည့်လို့မရအောင်ဒီလိုထည့်ရမှာ။နော်။ဒါမှသူ့ရဲ့ position ပုံမှန်ပေါ့နော်။ပုံမှန်အနေထားရမှာ။ Okay?ဒါကတော့ကျွန်တော်ဒီမှာမြုပ်ကွက်ကလေးတစ်ခုပေါ့နော်ကျွန်တော်သိအောင်လို့ကြပေးခြင်းပါတယ်လို့စာကန်းနဲ့မဆုတ်ထားဘူးခဲဟိုပါပေါ့နော်အစ်စ်ကိုကျွန်တော်တို့မထိုးခဲအစ်စ်မသုံးမဲနဲ့ကျွန်တော်တို့ဒီခဲအဟောင်းခဲအဟောင်းနဲ့ပဲဒီကပစီတာအဟောင်းလေးကိုကျွန်တော်တို့ပြန်ထည့်မယ်ပေါ့နော်ကပစီတာတိုင်လေးတွေကိုတော့ကျွန်တော်ချစ်ထားတယ်ခင်ဗျနော်တိုင်လေးတွေကိုတော့ကျွန်တော်ချစ်ပေးထားပါတယ်ဒါလေးနဲ့ပေါ့နော်ဒါပေမဲ့အခုကျွန်တော်ကပစီတာကိုဒီတိုင်းငုတ်ဆိုင်ပြီးတော့ခဲဖြုတ်ပြီးတော့အတွင်းကိုတွန်းတဲ့ခဲဆော်တဲ့ပုံစံလေးပေါ့နော်ဒါအလွယ်လုတ်တဲ့ပုံစံလေးပါခင်ဗျအဲဒါလေးကတချမ်းစီကိုပေါ့နော်တချမ်းစီကိုသူကခဲလေးကိုဖြုတ်ပြီးသွားလို့ရှိရင်ပရင်တာငုတ်ကလေးကိုကျွန်တော်တို့ကတွန်းထည့်တာပေါ့နော်တွန်းထည့်တာအဲ့လိုတွန်းထည့်တဲ့နေရာမှာအရင်လဲတွန်းလို့မမရဘူးခင်ဗျပရင်တာကလေးတွေကအပေါ်ဟပြီးပြတ်သွားနိုင်ဒါဘယ်ညာပေါ့နော်โอเคပရင်တာငုတ်ကလေးကလည်းအပြင်ရောက်သွားပြီပေါ့နော်ဒါခဲဆွဲသွားပြီလို့ခင်ရပါမယ်အဓိကဒီမှာတချက်ကြည့်ငုတ်ကလေးရတယ်လားခဲလေးကလုံးပြီးတော့တိုင်နဲ့အောက်ချီမှာလွတ်နေတယ်လို့ပါနော်ဒါဆိုလို့ရှိရင်ဒါကဘယ်လိုလဲဆိုတော့ဟိုမိကျင်လည်းမိနေနိုင်တယ်ပေါ့နော်ခဲမိရင်လည်းမိနေနိုင်တယ်လွတ်ရင်လည်းလွတ်နေနိုင်တယ်ဒါကြောင့်လဲဆိုတော့အဓိကကကျွန်တော်တို့ခဲအစ်စ်မထိုးလိုက်တဲ့အတွက်နော်တော့ခဲဆော်ပြီးဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ခဲအဟောင်းကိုဖြုတ်ပြီးတော့ခဲအစ်စ်ထိုးရမှာဒါကပုံမှန်ပေါ့နော်အဲ့အတွက်ကျွန်တော်ခဲအစ်စ်ကလေးကိုနည်းနည်းအစားထိုးပြီးတော့ထိုးပေးလိုက်မှာခင်ဗျပညာပါနော်ငုံငုံစလုံးခဲအစ်စ်နဲ့ခဲအဟောင်းနဲ့မှာကြတော့ပွာဟချက်ကကြတော့ခဲအဟောင်းကကြတော့သူကစွဲမြဲဖို့အတွက်ကိုနည်းနည်းလေးဒုက္ခပေးတယ်ပေါ့နော်ဒီပရင်တာငုတ်ကလေးတွေဒါဆိုလို့ရှင်ကျွန်တော်လုတ်ပြီးသွားပြီအဆင်ပြေသွားပါပြီခင်ဗျအဲ့တော့ဒါလေးကိုကျွန်တော်အဖုံးနဲ့ပြန်ထည့်မယ်အဲတချို့ဟာတွေကဒီကောင်ရဲ့တစ်ခုနဲ့တစ်ခုတော့မတူဘူးပေါ့နော်ဒီမှာကကြတော့အောက်ဖက်မှာကသူကဝိတ်ကလေးပေးထားတဲ့အတွက်ကိုအောက်မှာတံပြားလေးရှိတယ်အော်မတန်ပြားလေးအဲ့တန်ပြားလေးနဲ့အောက်ကပရင်တာငုတ်ကလေးတွေနဲ့သွားထိနိုင်တယ်သူကရှာလေးရလဲတိတိလေးနဲ့ပေါ့နော်ထည့်ပေးထားတဲ့အတွက်ကိုအဲ့ဒါလေးကိုတော့တေချာခရူးစိုက်ပြီးတော့ကျွန်တော်တို့ထည့်ပေးမှအဆင်ပြေပါလိမ့်မယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကင်မရာမှာနည်းနည်းမြင်ွေးလေးလွတ်သွားတာလေးရှိရင် sorry ပါလို့ okay ဒါဆိုလို့ရှင်ဒါကျွန်တော်ထည့်ပြီးသွားပြီပေါ့နော်ထည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တစ်ချက်ပြန်စမ်းကြည့်ပါမယ်ခင်ဗျဒီနေရာမှာကျွန်တော်ပြောချင်တာကဒီ charging လေးပြတ်ကြတဲ့အကြောင်းရင်းကျွန်တော်မီးစက်နဲ့အားသွင်းရင်လည်းဒီပြဿနာတွေရှိနေတယ် solar inverter နဲ့ဆိုလည်းဒီပြဿနာတွေရှိနေပါတယ်ခင်ဗျ okay စမ်းကြည့်မယ်ထိုးလိုက်ပြီ okay ဒီမှာလုံးဝမကြပါတော့เนาะကျွန်တော်တို့ခဏထားကြည့်မယ်ခင်ဗျဒါလေးကတော့ဒါပြတ်သွားပြီပေါ့နော်ဒါပြတ်သွားပြီတိတ်မကြခင်မှာဒါပေါက်နိုင်တယ်ပေါ့ဒါဆိုအဆင်ပြေသွားပါပြီဟုတ်ကဲ့အားလုံးလည်းရှင်းနေမှလို့ထင်ပါတယ်မရှင်းတာလေးတွေမသိတာလေးတွေရှိလို့ရှင်းလဲ comment မှာမေးသွားလို့ရပါတယ်လို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့ဘေးနား notify bell လေးကိုလည်းနှိပ်ပေးထားကြပါလို့ဒါမှ video အစ်စ်တွေတင်နိုင်လူကြီးမင်းတို့ရဲ့လက်ထဲကိုအချိန်မီပေါ့နော်ကြည့်ရှုနိုင်အောင်လို့ရောက်ရှိနိုင်အောင်လို့ပို့ဆောင်ပေးမှဖြစ်တဲ့အတွက် notify bell လေးကိုနှိပ်ပေးထားကြပါလို့အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ